အားလုံးပဲမင်္ဂလာပါ။အွန်လိုင်းပဋ္ဌာန်းအသင်တန်းမှအကျိုးဆုံးပါရယ်။ဦးဇင်းကဦးခေမာတည်တည်ပါ။သင်္ဍန်းမဆတဲ့ပြီတရားဣမူလပိုင်ရှင်အစစ်ဖြစ်တော်မူသောသုံးလကထထာရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှ िख ုဥစ္စာကရောပါ၏အရှင်ဘုရား။အဘိကရေသင်္ကသာမှာသဝရဝကိုမိတ်ဆက်ခဲ့ပါရယ်။ပရိသဝရသသာရဝါရဘာဒီတော်နေတိယအနံပေးပုံပြသပြပေးပြီဖြစ်ပါရယ်။အကျဉ်းလေးတဲ့ဝါရတွေကိုဆက်သွွားပေးပါဦး။ ဧရပရိစာဝါရသာသာသာဝါရပြီးတဲ့အခါကျရင်ပစ္စယဝါရဆိုပြီးရောက်လာပစ္စယဝါရအနိတိယဝါရဒီနှစ်ဝါရကအဖြေအရာရောက်တဲ့တွေ့ပါတယ်အဲပစ္စယဝါရနိတိယဝါရကပညာဝါရနိတိယပစ္စိရဲ့အဖြေကိုယူပြီးတော့မှဟောမယ်ပစ္စယဝါရနိတိယဝါရရဲ့အဖြေကအချက်လက်အနည်းငယ်ကိုပုံပြပါ မိယာနောနေတရားပစ္စည်းဆိုတော့မိယာဆိုတာဟိုထဲခေါ်မှာဖြစ်တဲ့အတွက်အဗျာကရာကနေဘာတွေပူလာမလဲလို့မေးနေတာတွေပူလာတာပေါ့အဗျာကရာကနေခြေသူပြုပုံနေပူလာတယ်ေပါပြီးတော့ကြည်ကြအောင်လို့အမှုရင်ပါရီလို့ပစ္စယဝါဒကုသလတ္တမာပစ္စယကုသလဓမ္မဥပ္ပဒတိရတုပစ္စယကုသလတ္တမာကုသုရိယကိုပစ္စယအကြောင်းပြုကုသလဓမ္မကုသုရိယ၏ဥပ္ပဒတိဖြစ်၏ရတုပစ္စယရတုပစ္စတိကြာ ပစ်စရာအကြောင်းပြူရယ်ဘလို့အကြောင်းလဲအမှီရာအကြောင်းပြူရယ်နော်ဖြစ်စရာဆိုတာဖာသာပြိုင်အကြောင်းပြူရယ်ကုသိုလ်အမှီရာအကြောင်းပြူပြီးကုသိုလ်ဖြစ်တယ်ကုသိုလ်အကြောင်းပြူပြီးကုသိုလ်ဖြစ်တယ်ဘသူကြောင့်လဲဟိတုပြည့်စုံちゃうဖြစ်တယ်ဘလို့ပုံစံမျိုးနဲ့ဖြစ်တယ်လဲကုသလံကုသိုလ်ဖြစ်နေတယ်ခန္ဓာတာဘောမှီပြီးတော့ခန္ဓာသုံးပါးဖြစ်တယ်ခန္ဓာသုံးပါးအမှီပြီးခန္ဓာတာဘောဖြစ်မယ်တောကံ၄ပြစရာအေကောကံတော်တွေးကံ၄ပြစရာတွေးခါနာခန္ဓာနှစ်ပါးကိုမှီပြီးတော့နော်ခန္ဓာနှစ်ပါးကိုအကြောင်းပြူပြီးတော့ခန္ဓာနှစ်ပါးဖြစ်မယ်ဒီနေရာမှာ အကြောင်းပြရတဲ့ဆိုတာမိတာအတူတူပဲအဲ့နိဒယဝါရဘာကြီးတော့ပြပေးပါအောင်မယ်ကုသနာမှာနိဒာယကုသိုလ်ဓမ္မောပ္ပဒတိဟေတုဖြစ်เสียနိဒာယမိ၍ဘာသာပြန်ပါမိ၍လွယ်ဘာသာပြန်လိုက်ပါနိဒာယမိတယ်ကုသိုလ်မိရဲကုသိုလ်ဖြစ်တယ်ဘယ်လိုရောက်ဖြစ်လဲဟေတုဖြစ်သေးကြောင့်ကုသိုလ်မိပြီးတော့မှကုသိုလ်ဖြစ်လာတယ်ဘယ်လိုပုံစံဖြစ်လဲကုသလိုင်းအေကံခန္ဓာနိဒာယရေောခန္ဓာကုသိုလ်ဖြစ်နေတဲ့ခန္ဓာတပေါင်းမိပြီးခန္ဓာသုံးပါဖြစ်တယ် ခဏ၃ဘေ ka, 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 ာအမိပြီခဏ၄ဘောပြင်မယ်ခဏ၂ဘောအမိပြီခဏ၅ဘောပြင်မယ်ဒီတိုင်းဆက်ခေါ်ပါလိမ့်မယ်အပြစ်ရာဘာကနေတရာဘာအပြည့်တွေ့ပါလားတကယ်ဘာသာပြန်လာလဲအတူတူပါပဲအနေတရာအစီအရာများဘာသာပြန်ဖို့ကြာပေပါဦးမယ်ပြစ်စရာဘာကုသလံကုသိုလ်ဖြစ်တော့ဓမ္မတရားကိုပြစ်စရာတမ နိဒယတေနပြစ်စီရံကတ်တော်မိရာဟုသောအနက်ဖြစ်အကြောင်းပြုရေပြစ်စီရဟုတာအကြောင်းပြုရေပဲပြစ်စီရဟုတာအကြောင်းပြုတာပဲဒါပေမဲ့ဘယ်လိုအကြောင်းပြုတာလဲဆိုမိရာဟုသောအနက်နိဒယတေနပြစ်စီရံကတ်တော်မိရာဟုသောအနက်ဖြစ်အကြောင်းပြုတယ်ရိုးရိုးအနက် ਨੇ တခြားအနက်တွေနဲ့အကြောင်းပြုတာမဟုတ်ဘူးတဲ့မိရာဟုသောအနက်ဖြစ်အကြောင်းပြုတယ်ဘာဖြစ်လို့သူကနိဒယဆရာတော်ကအဲ့စကားလုံးထည့်လိုက်ရတာလဲအထကရာထဲမှာအဲ့အတိုင်းဖွင့်တာလို့ပါဒါအထကရာပါပြစ်စီရဘာသာအဖွင့်ပါကုသနာမံပြစ်စီရ ဒုဏ္ဏာတမပြည့်စရာဆိုတာကတော့တဲ့နော်ကုသလေးတမပြဋိဌိတော်ဟုတ်တာကုသတရားမှာဒီပြီတော့မှာကုသလံတမတမနေသယထေနာပြည့်စျံကတ်တော်ဟာနေသယထေနာမိရာဟူသောအနတ်ဖြစ်ပြည့်စျံကတ်တော်ဟာပြည့်စျံပြစည်းပြ၏နော်အကြောင်းပြ၏တူတူပါပဲအဲ့တော့ဒီမှာနေသယထေနာပြည့်စျံကတ်တော်ဆိုတာနေသယဆရာတော်သည်အထာကရာကိုကြည်ထဲပါသည်ဘယ်အတိုင်းပဲဘာသာပြန်ပါတယ်မိရာဟူသောအနတ်ဖြစ်အကြောင်းပြ၏ ကိုယ်တော်ကမဟုတ်ပဲဇေတ္တူပြည့်စည်အောင်နောက်ကတူပါမယ်ကုသိုလ်တရားဆိုတာဖြစ်လာတယ်လူပစ္စည်းကြောင့်အလွဲပြောင်းမယ်ဆိုရင်တော့ဒီတိုင်းပြင်လိုက်ပါကုသိုလ်အကြောင်းပြုပြီးကုသိုလ်ဖြစ်တယ်ဒီเจ้าသရာအမိရာအကြောင်းကိုပြောတာဖြစ်တယ်ကုသိုလ်အမိရာအကြောင်းပြုပြီးကုသိုလ်ဖြစ်တယ်ဇေတ္တူပြည့်စည်ကြောင်းဖြစ်တယ်ငါမိကောမိခဲ့တော့ငါဖြစ်လာလို့မင်းပဲဒါမှဖြစ်တယ်လို့ဖြစ်ကုသိုလ်အမိရာအကြောင်းပြုပြီးတော့မှကုသိုလ်ဖြစ်တယ်ဘလို့ပုံစံမျိုးဖြစ်လဲခန္ဓာ တဘာဝမိပိခန္ဓာခန္ဓာတဘာအကြောင်းပြုပြခန္ဓာသုံးပါပြမယ်เนาะဒါဘူပါဠိတော်တွေဆက်တော်ပါပေါ့ဒီဒီထဲမှာရှိနေတဲ့ပါဠိတွေတိုင်းဆက်တော်ပါလိမ့်မယ်ဒါရော့အရောက်သာဝရိယပါကုသဓမ္မပြည့်စရာကုသဓမ္မဥပ္ပဇ္ဇတိတုပြည့်စရာကုသလံကုသိုလ်ဖြစ်သောဓမ္မံတရားကိုပြည့်စရာနိတိယဒေနာပြည့်စရာကတ္တာမိရာဟုသောအနတ်ဖြစ်အကြောင်းပြု၏အကြောင်းပြုတာပဲဒါမဲ့အဲအကြောင်းဆိုတာမိရာအနတ်မိရာဆိုတဲ့အနတ်အဘိဗေနဲ့အကြောင်းပြုနေတာကုသလောဓမ္မော ကုဒုရယာဥပဒေတည်းဖြစ်လာတဲ့ဒုပ္ပဇေဒုပ္ပဇေကြောင့်ဖြစ်တယ်။ဒါကအရာကောက်စာအုပ်ကိုပြောင်းခြင်းဖြစ်ပါတယ်။အခုနောက်နေတရာဝါဒဆက်သွားပါအောင်။ဒါနေတရာဝါဒပါကုသလံကုသိုလ်ဖြစ်သောဓမ္မရာကိုနေတာယအလွယ်ပြသာပြန်မှီဖြင့်ဆိုတော့ဒီမှာဖြည့်လိုက်ပါရဲပရိထတ်ထေနပစ္စယကတ္တဝါဒီစကလောကိုနေတရာစာအုပ်ရောဖြည့်ထားပါဗျ။ ဘာလို့ဖြစ်လဲဆိုထာကရတဲ့မိုင်းအတိုင်းဖြစ်တာလို့ပါ။ဒါနေတဲ့ရွာပါ။ကုသနာမန်နေသာယဒီမှာကုသနာမန်ကုသရယကိုပဋိထတ်ဌေနနေတဲ့ယကတ်တော်ာဆိုပြီးတော့ဒီမှာဖြွင့်လိုက်ပါတယ်။အဲ့ဒီဖြွင့်အတိုင်းမှာနေတဲ့ယဆရာတော်ကထည့်လိုက်ပါတယ်။ပဋိထတ်ဌေနဖြစ်တဲ့ယကတ်တော်အတိဘေအတူတူပါပဲမိရာဟူသောအနက်ဖြစ်။ဖြစ်တဲ့ယကတ်တော်အကြောင်းပြုရေပစ္စည်းပြုရေဒီမှာတော့သူကပစ္စည်းပြုရေဆိုပြီးဘာသာပြန်လိုက်ပါတယ်။အတူတူပါပဲတကယ်။ ပရိလေနတည်ရာဟူသောမိရာဟူသောနောပရိထသောတည်ရာမိရာမိရာဟူသောအနက်ဖြစ်ပစ္စည်းပြူ၍ပြီးတော့နောက်မှာကုသိုလ်ဓမ္မဥပ္ပဇ္ဇတိရတုဖြစ်ဆရာဒါတော့အရာောက်စာုပ်ထဲရပါကုသလာဓမ္မနိဒါယကုသိုလ်ဓမ္မဥပ္ပဇ္ဇတိရတုဖြစ်ဆရာကုသလာကုသိုလ်ဖြစ်တော့ဓမ္မံတရားကိုနိဒါယပရိဒိနပြည့်စင်ကတည်းဝမိရာဟူသောအနက်ဖြစ်ပစ္စည်းပြူ၍တကုသိုလ်တရားဆိုဖြစ်လာတယ် ဒါတို့တရားဟိုပြီးပြီးတော့မှာကုသိုလ်တရားဖြစ်လာတယ်။ဒါပြောနေတာပေါ့။အဲနောက်မှာသူဖွဲ့ရှိတယ်။ပြည့်စက်တန်နာမ၊နေသိယတန်၊နေသိယတန်နာမပြည့်စက်တန်။ရှိဆရာတွေကပေးမှာအဲ့လိုရေးတာကြပါတယ်တဲ့။ပြည့်စက်ဆိုတဲ့စကားလုံး ਨੇ တဲ့။နေသိယဆိုတဲ့စကားလုံးပေါ့နော်။အဲ့ဒါအဘိဓိအတူတူပဲတဲ့။ပြည့်စက်ဆိုတာအနမြည်တိတဲ့။နေသိယဆိုတာအတ္တတိတဲ့။အတူတူပဲတဲ့။ထို့သို့အထူးမရှိပါဘဲအပဲတော့ထပ်ပြီးတော့မှာခေါ်တာလဲသို့မဟုတ်ဝိနည်းဇာတိယ။ တဏဘာတွေရဲ့တသလေးပါးကိုတိမဲ့တဏဘာတွေရဲ့အလိုဆန္ဒအားလျော်စွာလကောင်းနဲ့ဒေသနာဝိလာဒတရားဒေသနာတော်ကိုတင့်တယ်မှုအတွက်သေကလုံးထပ်ပြီးတော့ခေါ်ခြင်းဖြစ်ပါတယ်။ဒါကလည်းနေတိယဝါရဖြစ်ပါတယ်။အဲ့ဒါမှပြည့်စရာဝါရနေတိယဝါရမှာသင်္ချာအချက်လက်ပို့ပါရတယ်။ပါရီပူလာမယ်။အပြာကရာကနေကျေစုပြုဖို့နေပူလာမယ်။ဘာလို့လဲဆိုတော့မိရာဆိုတော့ဥပမာအာပြည့်စရာနေတဲ့သာပါရီတော်ကိုဝယ်ကြည့်လိုက်မယ်ဆိုရင် မြသေးတွေကြာသေးတွေဆိုရင်မျက်စိကိုပြီးတယ်နားုံပြီးတယ်เนาะဒါလေးတွေပူလာတယ်အဲဒါအဲ့အချက်လက်တွေဗျာကရအနေကျေးဇူးပြုပုံနေပူလာပါလိမ့်မယ်ကျန်တော့ဘာသာဥစ္စာတွားပါမှာတန်တထဘာသာတန်မြုဒ္တာဘာသာတန်တထနီးနော်တယ်တန်မြုဒ္တာရှင်တယ်ဒီနှစ်ခုကအဖြစ်တွေ့ပါလိမ့်မယ် အချက်လက်လေးနဲ့ကြည့်မယ်ဆိုရင်သူကပုံနေသွားမယ်ဘာဖြစ်လို့လဲရှင်ရရပဲဟောတယ်တတတနီးနောတယ်ရှင်တယ်ဆိုတာနန်ခန္ဓာတွေမှာပဲရတော့မှာရှင်တယ်ရတော့တာကနန်နန်တရားတွေစိတ်နဲ့စေတေအဲ့လိုနန်တရားအချင်းချင်းမှာပဲရနန်တရားအချင်းချင်းမှာပဲရမယ်ဆိုရင်ဒီမှာကုစုဆိုရင်လည်းကုစုအချင်းချင်းပဲရတော့မှာအကုစုအကုစုအချင်းချင်းပဲရတော့မှာအဗျာကရအဗျာကရအချင်းချင်းရမယ်ဒါကြောင့်သူကတုံးချက်ပဲရမှာဖြစ်တယ်သူကအသေးအပြားအပြည့်နေသွားလိမ့်မယ်ကဲဘာကြီးတော့ကိုကြည့်ကြအောင်လို့ သာသန်တထဝါရပါဠိတော်ပါကုသလံသံသတ်တော်ကုသလောဓမ္မောဥပ္ပသတိတုပ္ပစီယံကုသ ोदय ာ ਨੇ နီးနှော၍သံသတ်တော်နီးနှော၍အလွဲပါတာပြန်ပြပါမယ်သံသတ်တော်နီးနှော၍ကုသ ोदय ာနှင့်နီးနှော၍ကုသ ोदय ာဆိုတာဖြစ်လာတယ်ဟေတုပ္ပစီယဟေတုပ္ပစီတိကြောင့်ဟေတုပ္ပစီတိကြောင့်ကုသိုလ်နဲ့နီးနှောပြီးကုသ ोदय ာတွေဖြစ်လာတယ်ဘယ်လိုပုံစံမျိုးနီးနှောပြီးတော့ဖြစ်လာလဲကုသလံအေကံခန္ဓာန်သံသတ်တော် ကနဒဘာနဲ့နှီးနှောပြီးခနာသုံးပါပြင်မဲ့သုံးပါနဲ့နှီးနှောပြီးတစ်ပါးပြင်မဲ့နှစ်ပါးနဲ့နှီးနှောပြီးတော့နှစ်ပါးပြင်မဲ့အဲနှီးနှောတယ်ဆိုတာကဆိုတာရှင်တော်ပြောတာအဲ့တော့အိသိယဆရာတော်အဲ့ဘေးပုံကိုကြည့်ပါအောင်မယ်တန်တထဝရကုသလဓမ္မတန်တထောကုသလကုသိုလ်ဖြစ်တော့ဓမ္မံတရားကိုတန်တထောနှီးနှောရည်နှီးနှောရည်ဆိုမှာအေကုတ်ဘာသာအစရှိတဲ့လက္ခဏာလေးပါးနဲ့နှီးနှောတော့ ေဂောဘာရအစာကြည့်တော့လက္ခဏာ၄ပါးနဲ့နှီးနှောတော့သူတို့ဖြေထားပါဗါရ။လက္ခဏာ၄ပါးဘာလဲဆိုရင်ေဂောဘာရဆိုတာဖြစ်အတူပြတူမိယာတူအာယုံတူအဲ့လိုလေးမျိုးနဲ့နှီးနှောတဲ့တနည်းအားဖြင့်ရှင်နဲ့အတူတူပါပဲဒါကြောင့်ဒီနှစ်ခုကတူတဲ့ဒီလိုမျိုးနေတရာဆရာတော်ကဟိုဖြေလိုက်ပါဗါရ။ေဂောဘာရအစာကြည့်တော့လက္ခဏာ၄ပါးနဲ့နှီးနှောနေတယ်ကုသတရားဆိုတာဖြစ်လာတယ်နော်ကုသတော်နာမဥပ္ပဇ္ဇတိ ဘာပဲလို့အဲ့လိုမျိုးအဖွင့်ထည့်လိုက်ရတာလေအထာဂရမှာဘာလို့ပါသတ္တသဝရကုလန္ဒမသတ္တထောရကုလန္ဒမကုတုတေယကိုရဧကုတ်ပါရာတိလက္ခဏေနဧကုတ်ပါရာအစတိတိလက္ခဏေနသံယောဂလက္ခဏာနဲ့ပြည့်စင်ကတ်တော်ပစ္စည်းပြုရနော်နီနောရဤကံခန္ဓာသတ္တထောဆိုတာကုလန္ဒံဤကံခန္ဓာသံယုဒ္ဓပြည့်စင်ကတ်တော်သံယုဒ္ဓပြည့်စင်ပြုရတဲ့အဲ့လိုဖွင့်တာဒါကြောင့်ဓဇဂေါဋ္ဌိမှာအဲ့တိုင်းကြီးပါမယ် ရဂါကိုကြည်ကြအောင်လို့ကုသလံကုသိုလ်ဖြစ်သောဓမ္မတရားဝတ္တသတ်တော်ဧကောဘရာလက္ခဏာဟုသောတံရောကသဘောအဖြစ်ပြည့်စုံပြီ၍အထာကတော့ကြည်ပြီးတော့လို့တေးလိုက်ပါတနည်းကားကုသလံကုသိုလ်ဖြစ်သောဓမ္မတရားပရိစ္ဆာဆိုရင်တိနာထိုလ်ကုသိုလ်ဓမ္မနဲ့တန်သတ်တော်ဧကောဘရာသာဓုလက္ခဏာလိမ်မနဲ့နှီးနှောသောကုသလကုသိုလ်ကုသိုလ်ဖြစ်သောဓမ္မတို့တရားသည်ယတုပစ္စယယတုပ္ပတ္တိကြောင့်ဩပ္ပဇ္ဇတိဖြစ်၏ ကုသရာကုသို့ပြသောအေကံတဘသောခန္ဓာခန္ဓာကိုတန်တတ်ထားတံမြုပ်တာပြည့်စင်ကတ်တော်တံမြုပ်တာပြည့်စည်ပြူ၍အဲ့တော့နေတရာဆရာတော်ကအထက်ကရာတိုင်းကြည်ပြီးတော့ပေးပါတယ်လူ့ကြောင့်များတော့ဆိုရှုပ်နေနိုင်ပါတယ်ကုသရာကုတို့ရာနဲ့နှီးနှောရေနော်အလွယ်ပဲဘာသာပြန်လိုက်ကြပါတော့နော်ဒီလိုဒီလိုဘာသာပြန်တာကိုခတ်နေတယ်ရှုပ်နေတယ်အထူးပြည့်စည်ကြောင့်ကုသိုလ်နဲ့နှီးနှောပြီးတော့မှကုသိုလ်ဖြစ်လာတယ်အဲ့လိုပဲမှတ်ထားလိုက်ပါတန်တတ်တော်နှီးနှော၍ တခုရမှာလားနှီးနှောတယ်ဆိုတာပြည့်တူပြည့်တူမိရာတော့အာယုံတူအဲ့လိုလက္ခဏာ၄ပါးနဲ့ရှင်းဆသွားတာအောင်နှီးနှောတယ်လို့ခေါ်တယ်။အပိုင်းတော်ပြန်ပြီးတော့မှကြည့်ပါအောင်။ဒါတိသန္တာဝါရဖြစ်ပါတယ်။သန္တာထဝါရနဲ့ပါနဲ့တူမှလည်းတံမြှောက်တာဝါရနဲ့အတူပါမယ်။အကောလုံးတွေ့ပါလိမ့်မယ်ဖြည်းလေး။အဲသန္တာထောနေရာမှာတံမြှောက်တော်ဆိုတဲ့သက္ကလုံပြောင်းသားပါမယ်။ကုသလဓမ္မသံမြှောက်တော်ကုသလဓမ္မဥပ္ပဇ္ဇတိအတူပြစရာ ထိုတည်းခန္ဓာသံပျုဒ္ဓါဒရောခန္ဓာဒရောခန္ဓာတိသံပျုဒ္ဓောဧကခန္ဓာဒွေခန္ဓာတိသံပျုဒ္ဓါဒွေခန္ဓာပဒါပြန်ပြပါမယ်သံပျုဒ္ဓာဆိုတာရှင်းတယ်ကုသတရားနဲ့ရှင်းတယ်ကုသတရားဆိုတာ හේ တုပစ္စည်းကြောဖြစ်တယ်အော်ပဒါပြန်လွယ်အောင်ရှင်းပါတစ်နှစ်ရှင်းတယ်နိရောဓနဲ့ကုသိုလ်နှစ်နိရောဓရယ်တို့ဒီပဒါပြန်နာပြေးပါဒါအလွယ်နည်းပါ ကုသတရားနဲ့ရှင်ပြီးတော့မှကုသတရားဖြစ်တယ်ရှင်တယ်ဆိုတာလည်းဘလို့ပုံစံမျိုးဆိုလိုတာလဲဖြစ်အတူပြအတူမိယာတူအာယုတူအဲ့လိုမျိုး၄ခုတူနေတာကိုရှင်တယ်လို့ခေါ်ပါတယ်ကုသတရားနဲ့ရှင်ပြီးတော့မှအရှင်ဆက်ပြီးတော့မှကုသတရားဖြစ်လာလို့မြင်ဖြစ်တယ်ဘလို့ပုံစံမျိုးဖြစ်လဲနာခံတာ၄ပါးရှိတယ်လေအဲ့ဒီနာခံတာ၄ပါးဟာဒါတမပြီးတော့ကိုရှင်သွားတာဖြစ်တဲ့အတွက်ကြောင့်မလို့ခန္ဓာ၃ပါးနဲ့၃ပါးနဲ့ရှင်သွားတယ်၃ပါးနဲ့ တဘာနဲ့ရှင်ဆက်သွားတယ်နှစ်ဘာနဲ့နှစ်ဘာရှင်ဆက်သွားတယ်တို့ဖြေသားပါအဲ့ဒါကိုပဲနှီးနှောသွားတယ်အတူတူပါပဲနှီးနှောတယ်နဲ့ရှင်ဆက်သွားတာနဲ့ပေါ့အိဗယ်အတူတူပဲလို့အုပ်ွင့်ရှိပါတယ်သံမြုဒ္ဒဝါရအုပ်ွင့်ပါသံမြုဒ္ဒဝါရအုပ်ွင့်ပါကုသလဓမ္မသံမြုဒ္ဒတော်နော်ကုသလဓမ္မသံမြုဒ္ဒပြေစံကတ္တောသံမြုဒ္ဒပြည့်စည်ပြု၏တန်တရဝါရနဲ့တူပါမယ်ဒီမှာတန်တထတန်တတံတန်တထတဏ္ဍာမသံမြုဒ္ဒတံသံမြုဒ္ဒတဏ္ဍာမတန်ထထတ္တဆိုတော့ တံမြုပ်တာနဲ့တန်တတနဲ့အတူနေတယ်တဲ့ခုနအတိုင်းပဲနှစ်ခုနှစ်ခုအတူရ။အဲ့တော့နေတရာမှာဆိုရင်ဒါမကြီးပြတော့ပါဘူး။တံမြုပ်တာနဲ့တူပြီဆိုတော့သူရေးထားလိုက်ပါလား။ဒါပဲဒီမှာအပေါ်ကနဲ့နိမိပြီးတော့ဘာသာပြန်ပြပါအောင်ပဲ။တံမြုပ်တာပါလားကုသလိုင်းတံမြန်တံမြုပ်တော့ကုသိုလ်တရားဟုတ်တံမြုပ်တော့အပေါ်တိုင်းနိမိလိုက်မယ်အေကုတ်ဗရာအစရှိတဲ့လက္ခဏာ၄ပါးနဲ့ရှင်တော့ အခုထပ်ခါ rah ကိုကြည့်ကြည့်မယ်ဆိုရင်တံမျိုးဒါပစ္စည်းပြူယူဒီလိုပါသာပြန်ပြီးတော့မှအနက်ပေးကြပါတယ်။ဒါဆိုအခုဆိုရင်စာဝရဗိုင်းရဟောဘုံနမူနာများနဲ့အချင်းဤပါသာပြန်ပုံကလေး၊နေဒယအနက်ပေးပုံလေးတွေ၊နမူနာလေးတွေပြသစုပြီးခဲ့ပြီဖြစ်ပါတယ်။နောက်ထိုင်ကြမှာပဲနောက်ဆက်သွားပါဦးမယ်။ အလုံးတော်ရကရမအောင်ယ ോഗ്യ ပအောင်တို့ဒီကိုဆိုင်နှပြအချမ်းမချမ်းတဲ့ဘေးရန်ကင်းဝကြပါစေနှလုံးစိတ်ဝဲငြိမ်းအေးကြပါစေတရားထူးတရားမြတ်လင်းမြန်စွာရရှိကြ၍သူရပ္ပတားတရားထူးရောက်အောင်သာဒနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ